ပြည်သက်ကြီးအားလုံးပဲမင်္ဂလာပါရှင်ဒီနေ့အနေကြီးအခု exclusive တင်ဆက်ပေးမယ့် announcement လေးဟာဆိုလို့ရှင်ရောင်းမြတ်ချက်တဲ့ပြည်သက်ကြီးအားလုံးရောမြန်မာနိုင်ငံထိပ်တန်း jewelry ဆိုင်ဖြစ်တဲ့ရှီရှိုင်း gems and jewelry ရဲ့ပြည်သက်ကြီးများအားလုံးရော MCA ပြည်သက်တဲ့နေကြီးဘယူတီပိုင်နေကြီးရဲ့နေကြီးရဲ့ chili တွေအားလုံးအတွက်တကယ်ကိုရင်ခုန်စိတ်လှုပ်ရှားစရာအစီအစဉ်တစ်ခုပဲဖြစ်ပါတယ်မကြာခင် October လကုန်ပေါ့နော် date ပြောရရင်တော့29ရက်နေ့တရက်နေ့မှာဆိုလို့ရှင်ရှီရှိုင်း gems and jewelry ကနေပြီးတော့မြန်မာ celebrity page exclusive media အနေနဲ့ဒီ page ပေါ်မှာနေကြီးရော online sales လုပ်မှာဖြစ်ပါတယ်ဒီ online sales မှာဆိုလို့ရှင်လုံးဝမထင်မှတ်ထားတဲ့ sales and promotion တွေအပြင်ဒီရောင်းဝယ်ငွေတွေကတစ်စက်နေကြီးရော 10% အကျိုးအမြတ်ကိုနေကြီးရောပြန်လဲလှူဒါန်းမဲ့ donation season တွေလည်းဖြစ်ပါတယ်ဒီ season မှာနေကြီးနဲ့ beauty by နေကြီးနဲ့ရှီရှိုင်း jewelry နဲ့ဘယ်လိုမျိုး collaborate တွေလုပ်ထားလဲနေကြီးရောဘယ်လိုမျိုးပါဝင်ပြီးတော့ဒီ sales မှာပံ့ပိုးကူညီပေးမလဲဆိုတာကိုနေကြီးရော နောက်တစ်ခု interview season မှာနေကြီး select ရှိရှိလဲအောင်နော်ဒါရောက် tomorrow Shishan Gems and Jewelry ကိုတော့ကျမတို့2000နဲ့တုံးခုနှစ်ကတင်ခုနှစ်ခဲ့တာပါရှင်ဟာကျမတို့စိုင်မှာတော့စိတ်နဲ့မြားနဲ့ပြီးတော့မိုးကုတ်အတွင်းထွက်ကြောင်းမြင်ရတနာလေးအဓိကထားပြီးကြောင်းချပြီးတာပါရှင်ချီချီကကြတော့လေဟိုတခြားသူတွေနဲ့မတူတဲ့ဟိုပေါ့နော်ဘယ်ပစ္စည်းကိုဘယ် product ကိုကြော်ညာဒီ product ရဲ့ history ကိုအရန်ကိုဂယုတစိုက်လေ့လာပြီးတော့မှဟို confident ရှိရှိအဲ့လိုမျိုးကျူးကျူးဆဆလုပ်ပေးကြတဲ့အတွက်ကို jewelry ဆိုတာ it's like a form of art ပေါ့နော် ညီ အနေနဲ့ အရင်တော့အရင်ကြီးစိတ်ဝင်စားမှုမရှိခဲ့ဘူး ညီ ဒီ 2020 လောက်မှာအရင်စိတ်ဝင်စားလာတာ ပြီးတော့ ဒီကြောက်ထည်တစ်ခုပေါ့ ညီ ကြအဓိကစိတ်နေဆိုတာထက်ညီကြကြောက်ထည်ရို့ပို့ပြီးတော့ကြိုက်တယ် အဲ့ကြောက်ထည်ရဲ့မှာပါညီကြမြလည်းကြိုက်တယ်ဒီပြည်တွင်းတွင်းထွက်ကြောက်မြရန်လာတယ်ဗုဒ္ဓမြားတို့နေလာလို့လည်းညီကြရန်ကြိုက်တယ်အော်ညီကြီးစားပြီးစိတ်ဝင်စားလာတဲ့အချိန်မှာအဲဒီ jewelry လေးနဲ့ပတ်သက်ပြီးတော့လည်းညီကြီးပို့ပြီးတော့လေ့လာဖြစ်တယ်လေ့လာဖြစ်နေရှီရှိုင်းမှာကြတော့သူတို့ရဲ့ jewelry တွေကညီကြအဓိက quality နဲ့ဗမာမရှာမတွေ့နိုင်တဲ့သူတို့ရဲ့ပဒိန်လက်ရာရဲ့ဒီဇိုင်းရုံညီကြအရန်ကြိုက်တယ်အဲ့တော့လိုပဲပြောရင်ဆိုရင်လည်းညီကြမနှစ်ကပြက်ကတိန်မှာလည်းတူတူဆုံးဖြစ်ကြပါဘောနော်အဲ့နဲ့ဒီ online sales လုပ်ဖို့ပဲညီကြပြောရင်လည်းတကယ်ဖြစ်လာတာဖြစ်လာပြီးတော့ညီကတခြား online sales တွေမတူဘဲနဲ့ညီကြဒီမှာဒီ donation လည်းညီကထည့်ခြင်းနေပေါ့နော်ဒီ covid စဖြစ်နေတာညီ first wave နေတာဆိုလို့ရှင်လည်းညီ beauty by ညီ page ကနေပြီးတော့ကိုတက်နိုင်တဲ့လောက်အားလေးနေပေါ့ညီအဲ့တော့လည်းညီ follower ရေတွက်ပေါ်မူတည်ပြီးတော့ညီ viewer တယောက်ကိုတစ်ချက်နှုန်းနဲ့ဆိုပြီးတော့ညီ 5 million ဖြစ်လာခြင်းမှာညီ 350 လှူခဲ့အခု second wave မှာလည်းညီကဒီထပ်ပို့ပြီးတော့ကြီးကျယ်ခံထားတဲ့ donation လုပ်ခြင်းနဲ့ညီတယောက်ထဲအားနဲ့မဟုတ်တော့ဘဲနဲ့ဒီလိုမျိုး jewelry size အကြီးရဲ့အားလည်းသုံးခြင်းနဲ့ပြီးတော့ဒီ jewelry တွေကိုအားပေးတဲ့ကြောင်းမြင့်ရန်တာကိုကြိုက်တဲ့ ချစ်ပရိသတ်ကြီးအားလုံးရဲ့အားကိုလည်းညီကလိုချင်တာဖြစ်တဲ့အတွက်အခုလိုမျိုး online ဒီ sales ကို exclusive လုပ်တယ်ပြီးတော့ဒီကနေရတဲ့ရောင်းရငွေရဲ့ညီချို 10% ကိုညီကြီးဘက်ကလည်း professional fees ဘာမှယူခြင်းမရှိဘူးညီကြီးလည်းကိုတက်နိုင်တဲ့ဒီမှာကြရညီကကိုရဲ့လှူအားဒါနာကိုပို့ပြီးတော့ထည့်ရပါတော့နော်အဲ့တော့ညီချို့ဒီ sales နှစ်ရက်မှာရောင်းရတဲ့အကျိုးမြတ်တွေ10%ကိုညီချို့ပြန်ပြီးတော့လှူသွားမဲ့အစီအစဉ်တွေလည်းရှိရဲဆိုတော့ကိုကလည်းဒီကြောင့်မြတ်တူတကယ်လဲဝါသနာပါလာတယ်ဝါသနာပါလာတဲ့အချိန်မှာလည်းကိုနဲ့လက်တွဲမဲ့ကြောင့်မြတ်နာဆိုင်ရာဒါရှီရှိုင်းဆက်ဖြစ်နေတာဖြစ်တဲ့အတွက် ညီကြီးအနေနဲ့အရန်ကိုရင်းထဲမှာပြောပြတက်လာအောင်ကြောက်မြတ်နာပေါ်လဲပို့ပြီးတော့တမူးထားတက်လာရဲ့ပြီးတော့ဒီဝယ်ယူမဲ့အားပေးမဲ့ပရိသတ်တွေကိုလည်းတကယ် quality ညီတဲ့ကြောက်ထယ်တွေပဒိန်ထယ်တွေလက်ရည်တွေပဲညီကြရောင်းချပေးခြင်းနဲ့ပေါ့နော်ဒါကြောင့်လည်းညီကြရှီရှိုင်းနဲ့လက်တွဲဖို့ဖြစ်လာတာပါ ဆိုင်ရအသက်ချက်ကတော့ပေါ့နော်ကျမတို့ customer တွေအတွက်အဓိက quality ဘိုင်းဆိုင်ရလက်ရဘိုင်းဆိုင်ရ design ဆိုင်ရပေါ့နော်ဒါတွေအားလုံးတော့ကျမတို့အဓိက control လုပ်ပေးပါရရှင် Okay, Nichiro online sales card နှစ်ရက် ပြုလုပ်မှာဖြစ်ပါတယ်. 29 ရက်နေ့နဲ့တရက်နေ့ November ပေါ့နော်. အဲ 29 October ကြာသပတေးနေ့ရက်တရက်နေ့ November တနင်္ဂနွေနေ့ရက်မှာ Nichiro ပြုလုပ်ခြင်းပါမှာဖြစ်ပါတယ်. ဒီ sales နှစ်ခုလုံးမှာ Nichiro အဓိကသွားတာကတည်တည်ချာချာလေးလေး Nichiro လုပ်ခြင်းနဲ့ production ကအစား Nichiro မြန်မာ celebrity page ကနေပြီးတော့ video production ကဒီ ထုတ်လွှင့်ဖို့ broadcasting channel page ပါအောင် Nichiro အများကြီးပံ့ပိုးကူညီပေးထားတယ်. အဲ့တော့လည်း Nichiro MCU ကျေးဇူးများရှိတယ်နဲ့ Nichiro အနေကြလို့ရှင်ပုံမှန်တွေ့နေကြ online sales လို့မဟုတ်ဘဲနဲ့တကယ်ကိုအိမ်မှာနေရင်းနဲ့တကယ် quality
ဒီကဲကိုအเจ้าမြတ်ထဲမိမနိုင်ငံမှာရှိတဲ့အเจ้าတွေကတလောက်လောက်လှပါလားဆိုရယ်ပုံစံမျိုးကိုနေကြပို့ပြီးတော့ပြချင်တာပြီးတော့လူငယ်တွေနဲ့နေကြီးစတိုင်လေးလုံးမဲ့ tips လေးလည်းအများကြီးပါဖြစ်တဲ့အတွက်ပရိသတ်တွေထဲမှာလူငယ်တွေလည်းနေကြဘဟုတုတလေးပဲရကြီးစေချင်တယ်အเจ้าမြတ်ကိုချစ်တဲ့ရှိရှိုင်းရဲ့ gems jewelry ရဲ့အမားကန်ပရိသတ်တွေရောအစားရအเจ้าမြတ်ရဲ့အရင်ချစ်ပြီးတမိုးထိုင်ပရိသတ်တွေအားလုံးကိုနေကြအဲ့ဒီမှာဝင်ရောက်ပြီးတော့ကြည့်လဲကြည့်စေချင်တယ်နေကြီးဆေးလ်ဆန်ပရိုမိုးရှင်းတွေလည်းအများကြီးရှိရယ် ကျမတို့ဒီပစ္စည်းအကုန်လုံးတော့ဟိုဒီလက်ရအရွတ်အတွက်ဒီလုံအောင်မယူပဲနဲ့ကျမတို့အတွက်တီတူတက်တီ5%အထိဟိုရှော့ပေးဖို့တော့ဟိုလုပ်ထားပါတယ်ရှင်ဟုတ်ကျမတို့ဆိုင်ဖက်ကတော့ဒီအွန်လိုင်းဆေးမှာကျမတို့သိန်း100နဲ့အထက်ဝယ်ယူတဲ့ကတ်စတမာတွေကဒီအွန်လိုင်းမှာပဲသိန်း100နဲ့သိန်း100အထက်ကိုကျမတို့ကက်ရှ်ဒေါင်းရှင်းပေးမယ်ဆိုလို့ရှိရင်ကျမတို့ဘက်ကလည်းကတ်စတမာတွေကိုမြစ်တ
ပြည်သက်တွေအားလုံးရဲ့ MCA ပြည်သက်တွေအားလုံးကိုဒီ live ကိုကြည့်ပေးမယ်ဆိုရင်ကိုမင်းညီကြီးကလည်းတခြားစိန်တဲ့ပစ္စည်းလေးကို giveaway ပေးမယ်အစီအစဉ်လေးလည်းရှိပါတယ်။ဒါကြောင့်အနေနဲ့ကြရင်like ရှယ်လေးများများလုပ်ပေးပါ။နေကြီးချီလီစတီးအားလုံးညီကြီးကို wine music ကိုရောင်းပေးဖို့လည်းညီကြီးမိတ္တရဲ့ခံပါတယ်။